တက်ချင်ပါတယ်တက်ဆိုင်မထိုင်းနဲ့ဖင်မရှိဘူးဆိုရင်တက်ဆိုင်မတက်တယောက်တည်းထိုင်ကြတဲ့အဲ့မှာကျောင်းသားမျိုးရတယ်လာပြီးတော့သူ့ကလေးတွေလာကြိုးရပါတော့အဲ့အကြီးကစိတ်ရမကောင်းအမေသာဟုတ်ပါလေနောက်တစ်ထားမယ်ဟုတ်ပါဒါမှတငယ်ချင်းမရှိဘူးရှိဘူးဒါအိမ်မှာပဲနေရအဲ့လိုကျွန်တော်ပေါ့တယောက်လေးရောက်လိုက်ရင်သာတော့၃ယောက်တယောက်လေးရောက်လာတငယ်ချင်းရတော့ကိုယ်လေးကိုအဲ့တော့စပိန်လေးနဲ့ဖုံးဖောင်းလေးရွေးထွက်ရတဲ့ချိန်ကလေးကလက်မကြည့်နိုင်ဘူးနော်ကလေးကစောက်ဝင်နေရရှာပွေနေတဲ့ဆိုတော့သူ့ပေးဆော့မိသင်တင်တော့ကျွန်တော်တို့ပြန်ကျွန်တော်တားလို့ခလေးကချေဦးသားမြတ်ပေါ်ဘူးဒီမဆုံးမဖောက်ဆုံးမကိုလေးကစပြောခံအဲ့ရလေးစပြီးစိတ်နာပြီတားလို့ဘယ်သူနဲ့မှပြေးမဆော့ဘူးမင်္ဂလာပါဟုတ်ပါလားလက်ရှိတော့ဒီကျွန်တော်ဒါတိုင်တာမြို့နယ်လေးမှာပေါ့ဖုံးဆိုင်လေးဖွင့်ပြီးတော့တပါးနဲ့ရောက်ဒါလောလောဆယ်ပေါ့စောင်းဝင်နေရတော့ရက်တည်နေရတော့လမ်းဘေးလေးမှာပေါ့ဖုံးဆိုင်တော့မပေါ့ဘူးဆိုင်ရတော့ရက်တည်လေးပါပဲလူပညာတော့လုံးဝမကြရတော့တာကမ်းလမ်းတဲ့သူကလုံးဝမရှိတော့ဘူးကိုလည်းလိုက်ပြီးတော့ပြန်ပြီးတော့ဆက်သွယ်ကြည့်တယ်ပြန်ပြီးတော့မဆက်သွယ်တော့ဘူးဘူးမှာတော်တော်ကြာသွားပါပြီဒါပေါ့ကျွန်တော်ဒီနေရာလေးပေါ်မှာပဲရှိတော့တာဖန်သားမြေပေါ်မှာတော့ပျောက်သွားပြီအစင်ပြေလားဆိုတော့ဟိုလိုစိုင်ကြီးကနာကြီးတွေပေါ်တော့မပြေဘူးလေဒီလိုတွေကကျတော့သူကဒါကိန်းကနန်းကြီးတယ်ကျွန်တော်ကဟိုက7000တသိန်းနဲ့လေးရောင်းတာအဲကျွန်တော်ပြတာဝန်ယူမှုတာဝန်ခံမှုတွေလည်းများတယ်ဟုတ်တယ်လို့အဲ့ဒါပြန်တက်သွားတဲ့ခါကျရင်ပြန်ရှင်းရတဲ့ခါကျရင်စိတ်ကြီးကားတဲ့ခန်းလေးရှိရောအရင်စိတ်ကြီးရောဒါကြဟိုနေ့ကဆိုတာကျွန်တော်တို့တသိန်း2000နဲ့ရောင်းတော့တယ်ဘာမှမလာတော့ဘူးဒါပေမဲ့ကိုတွေကမကျွမ်းကျင်တဲ့အတွက်တသိန်း2000ပြန်ပေးလိုက်ရတယ်ဘယ်အဲ့မှာကျတော့ရှုံးတာပေါ့ဒါအနည်းတန်းပေါ့နော်ဖြစ်နေရောတင်ရှိနေတော့ဒါပေမဲ့အဖေဖုန်းရောင်းရင်ဘုန်းကြီးစမ်းပြီးရောဝိုင်းကြည့်ပြီးတော့ပြဿနာရေးရတော့ဘယ်ကိုညီပေးတာလဲ။ဖေရော။လောက်ချင်းလောက်စေကျင်တာပေါ့။ငကိုတော့ဖေကအမြဲတမ်းဇကားရည်ပဲသွားနေရပါနော်။ဒါကားလည်းခင်းနေတယ်။ညနာကိုကိုမကြမ်းတော့ရေထဲမှာပဲတွေ့ရပါပေါ့။ဒါပေမဲ့ခုလိုနားဝါတဲ့ခါကျတော့လည်းဆဲဆဲပေါ့နော်။အပင်မသွားရတာဆဲဆဲမကောင်းပေါ့။ဘာလဲမသိဘူး။ခိုင်ကြရင်ဟိုအဖေကမြဲကတော့ဘောက်တက်တယ်ဟာအိမ်ကနေတာဟုတ်ပဲဟုတ်တလ7000လောလောဆယ်တော့တပတ်ညောက်တယ်တပတ်ညောက်တယ်ညံကုန်မှာနေနေလိုက်တာပေါ့လိုက်တာဝန်တခုလေးမှာနေနေတာဓာတိရကျကိုဘယ်ရကျွန်တော်ရန်ကုန်သားတာကိတာမိမအညာသူပေါ့ကျွန်တော်သူရှိမှတွားရတာဇကားတွားရတာ3လကြာတော့အဲ့မှာကျွန်တော်များသွားတာအဲ့ယနေ့ချိန်ဒီမရမမတားမမနဲ့ပေါင်းတင်နေအခုကလေးနှစ်ယောက်ဖြစ်သွားပြီသူတို့ကတော့အကြီးကောင်ပေါ့မိန်းမတော့ရွာမှာခုအညာမှာကလေးမွေးနေတာကျိုးတော့ကြိုးစားအောင်ပါပဲကြိုးစားမှာပြောဒီလိုကြီးကအဲ့လိုကြီးအဆင်ပြေရက်တည်မှုကတိတ်မကောင်းလေအဓိကတော့မိသားစုစုံစုံကြီးနေရတော့ခေါင်းဆုံးပေါ့အခုဆိုလို့ရှိရင်ဒါဆိုရင်ကျွန်တော်တို့မှန်ရှိတယ်လည်းမဟုတ်ပါတော့တနေ့ကို5000တစ်ခါကျရင် 3000 2000ဝင်ဝင်ရှိပါလားဒါပေမဲ့မိသားစုမစုံကြီးတဲ့အတွက်သမီးကိုအေးစေးစေးစားတော့ဖို့တော့အဆင်မပြေဘူးလေ။ညဘက်လေးဆိုလုံးဝတပါနဲ့။သမီးမစားရအောင်။မစားလည်းနေ။ဘယ်လိုကြောက်လဲဆိုတော့မိသားစုနဲ့အဲ့လိုစုံစုံညီနေနဲ့စားကျင်တာစိတ်ရတယ်။ညဘက်ဆိုတော့အလုပ်တွေပြီးသွားပြီ။အိမ်ပြန်မယ်။အိမ်ရောက်ရင်မိသားစုနဲ့သမီးတို့လိုစားမယ်။အဲ့လိုမျိုးပေါ့။ तू မရှိတော့မစားတော့ဘူး။အဲ့ तू တော့ကြွေးပါလေ။ तू ကတော့ तू လည်းကိုယ်လိုပဲခေါင်းကြောက်မာတယ်မစားဘူး။ဘယ်သမီးကနေမှာရောက်နေတော့ကြောက်တာ။နေမှာဟုတ်ကဲ့ပခုတ်ကူမြိုင်ဘက်မှာပေါ့။အဲ့ကိုကြောက်သွားတယ်။ရောက်သွားတာ။ရောက်သွားကြာပြီကျွန်တော်သူရောက်နေတော့ခလို့ဆိုဘာလို့ဖြစ်သွားပြီ။နှစ်လနီးပါးလောက်ရှိတယ်။ရက်60လောက်ပဲရှိတာ။ဒီမှာဆင်မပြေလို့နေလို့ပြန်။ဟုတ်ကဲ့ရေကုန်မြို့မှာဆင်မပြေလို့ရွာမှာသွားပြီးတော့သွားနေကြတော့
ညွားလည်းလုံးတည်းမရှိပါဘူးလုံးတည်းမရှိတော့ဘူးဆိုတော့သားသက်ဆယ်နှစ်နော်ဆယ်နှစ်ကျောင်းကထားကျင်တယ်ရင်းတော့ကျတော့ကျွန်တော်တို့အလုပ်တွေအဆင်မပြေတော့လေမိမဆက်ရုံဆင်းနေလာတာနဲ့ကျောင်းထားဖို့ကအဆင်မပြေဘူးတယောက်တည်းရှိတော့ဘူးကိုကလည်းဖခင်ကောင်းမပြီးတာတော့မဟုတ်ဘူးကိုလည်းပြောရတော့ရုပ်ရှင်ရိုက်လာတဲ့တက်တန်းအများတယ်လေများလာတော့ကျွန်တော်ခန္ဓာကိုယ်တွေမကောင်းအဆက်တွေမကောင်းခါးတွေမကောင်းရုပ်ရှင်ကလက်တော်ခဏချက်သွားတဲ့အချိန်မှာမိမဆက်ရုံစင်းတယ်အဲအချိန်မှာကလေးက6နှစ်9နှစ်လောက်ဖြစ်လာပါတော့အလုပ်တွေဆင်မပြေတော့ကြောင်းထားဖို့ဆိုတော့ဆင်မပြေနိုင်ဘူးကလေးတယောက်ကြောင်းထားရဆိုတော့ကုန်တယ်လေဒါပဲစောက်ဖိုးတွေရှိမယ်ဟုတ်လားသူရဲ့ဝန်ဆောင်ကလည်းဒီမှာကမဟုတ်ဘူး900လို့ချင်းကုသားတပြုလည်း900ပေးနိုင်မှာကြောင်းမှာမျက်နှာမငယ်ရမှာလေ900မပေးနိုင်ပဲ200ပေးရင်ဘယ်လိုရှိမှာဟုတ်လားအဲ့ဒီမှာကြောင်းမထားဘူးကြောင်းထားဖို့လဲစူးစမ်းပြီးတော့ရှာခဲ့သေးတယ်အဆင်မပြေတာရဲ့အများတော့လေကြောင်းကနည်းနည်းလေးတော့ကြောက်သွားတော့အခုချိန်ထိမထားရသေးဘူးရှိတာရောပညာရေးတော့အဓိကပဲလေသူများတကဟာခလေးတွေဒီမှာနေနေတယ်မြတ်ဒီမှာနှစ်ချိန်ရှိတော့ကြောင်းကလူကြီးတွေရောလူငယ်လေးတွေရောသူတို့ပညာရေးဖွံ့ဖြိုးရေးကိုစူးစမ်းပန်းစားနဲ့တင်ယူနေတဲ့ချိန်မှာကိုသားသမီးလေးနဲ့ကိုနဲ့ထိုင်ကြည့်နေရတာနေတိုင်းတော့စိတ်ထဲမှာတော့စိတ်မကောင်းဖြစ်မိတယ်အဲ့တူတော့ပြောလို့ရှိရင်အားငယ်ပါမှာဆိုလို့ဒီတိုင်းပဲစိတ်မပြေနေရတော့ရှိရပါအများကြီးပဲတော်တော်ရှိခဲ့ဘူးအဲ့ဒါကြီးကိုကိုတိုင်းကအတမ်းပြင်ရတဲ့ဘက်မှမတက်ဘူးလေငါသားလေးမွေးလာခဲ့တမီးလေးမွေးလာခဲ့ငါသားသမီးတွေကိုပညာတတ်ကြီးဖြစ်အောင်ကြိုးစားခိုင်းမယ်ထမ်းပို့ပြီးရှာရင်ရှာပြီးဆိုစိတ်ကိုမွေးလာတာတကယ်တကယ်ကျတော့လက်တွေ့ဘဝနဲ့ကြီးမတ်ချက်နဲ့လွဲပါတော့ဟိုကအနုပညာဝါဒနာပါလာတော့အနုပညာလောကလည်းရောက်အနုပညာပြတ်သွားတော့အလုပ်တွေကဘာတွေတော့မလုပ်တတ်ဘူးလေ။ဒီမှာကျတော့ကြီးတော့ကုသသမီးလေး။ပညာတကြီးဖြစ်ပြီးဘွဲတွေကတဲ့မှာ။အဲ့လိုမျိုးလေးမြင်ချင်းတွေ့ချင်တာ။အမျောလေးချက်မဲ့သွားပါလိမ့်ကွာ။တက်ချင်။တက်ချင်ပါလေ။ဒါအဲ့လိုဒါဆိုင်မထိုင်နဲ့ဖင်မရှိဘူးဆိုရင်ဒါဆိုင်မတဲတယောက်တည်းထိုင်ကြတဲ့အေးမကျောင်းသားမျိုးရတယ်လာပြီးတော့သူ့ကလေးတွေလာကြိုးရပါတော့အဲ့ဒါကြီးတာစိတ်ရမကောင်းအမေသာဟုတ်ပါလေနောက်ကထားမယ်ဟုတ်ပါဒါမှတငယ်ချင်းမရှိဘူးရှိဘူးဒါအိမ်မှာပဲနေရအဲ့လိုကျွန်တော်ပေါ့တယောက်လေးယောက်လိုက်ရင်သာတော့၃ယောက်၃ယောက်လေးယောက်လာတငယ်ချင်းရတော့အဓိကတော့ဗျာကျွန်တော်တို့ပြောရတော့ဂျင်နာတွေအများကြီးရှိခဲ့ဘူးကျွန်တော်ရုပ်ရှင်ပြက်သွားပြီကျွန်တော်တို့နေဘက်မှာပေါ့နော်ကျွန်တော်အဲ့လိုစိတ်ချောင်းလို့ပါတော့ထင်းခွေအလုပ်ကလေးတွေပေါ့နော်လုပ်ပေါ့တော်လို့ပြီးတော့ရန်ကုန်မြို့ပြန်ရောက်လာတဲ့အချိန်မှာကျွန်တော်သားလေးကိုကျွန်တော်ရောက်ွက်တစ်ခုမှာပါကိုယ်လေးကိုအဲ့တော့စပိန်လေးနဲ့ဖုံးဟောင်းလေးတွေဝယ်ထွက်ရတဲ့အချိန်မှာကလေးကိုလက်မကြည့်နိုင်ဘူးပေါ့နော်တလိတာစာဝတ်နေကိုရှာဖွေနေတဲ့အချိန်မှာသူ့ကိုပေးဆော့မိပေါ့နှိမ်နှိမ်တာပေါ့ကျွန်တော်တို့ကိုတင်ကျွန်တော်သားလေးကိုကလေးကချေအကြမ်းမျက်ပေါ်လို့မိမဆုံးမဖမဆုံးမကိုယ်လေးကစပြောခံအဲ့ရနေစပြီးတော့စိတ်နာပြီးတော့ဒါလေးကိုဘယ်သူနဲ့မှပြေးမစော့တော့အတူတူပြေးသွားရတယ်သူကသူအဲ့ကလေးချော်လဲတာတော့မဟုတ်ဘူးကိုသားသမီးလှုပ်လို့ချော်လဲတယ်ဆိုပြီးတော့ကပီးကစကိုထိုးခံအောင်စိတ်နာအဲ့တော့အဲ့ဒီကနေစပြီးဒါအမဲသူများရတယ်မစော့နဲ့ပေါ့နော်ဟုတ်ပါဘူးမိဘကိုကူညီအိမ်ပါပဲအဲ့လိုလေးနဲ့ရက်တည်ပြီးတော့နေနေနှစ်ပေါင်းမနေပါဘူးအတူတခါကျတော့တငယ်ချင်းတွေပါလိုချင်ပါပေါ့လူဘဝတခါပဲရတယ်ကလေးဆိုတဲ့တဘာဝဆော့ကျင်တယ်ကစားကျင်တာကိုချင်းစားတာထပ်ပြီးအနေခံမှကြောက်လို့ကျွန်တော်တို့တိတ်တော်တော်ပေးမထွက်ဘူးဘယ်သူမှပေးမဆော့တော့အခုတော့တေချာစူးစမ်းနေပါတယ်တေချာစူးစမ်းဆိုတော့ဝရီးယရှိရှိလေးနဲ့ဒီမှာဒီလောက်ကလေးကိုလုံနေတာခုအာလမ်းနေလေးမှာပေါ့ဆိုင်တော့မဟုတ်ဘူးကျွန်တော်ခုံလေးပေါ်မှာတောက်လေးတင်ပြီးတော့လမ်းမေးလေးမှာဖုံးရောင်းတာပေါ့အဲရလာတဲ့ပတ်စံလေးကိုစားတင်စားလိုက်တော့စားတယ်ပြတင်လဲလိုက်တဲ့3-5တောင်းကို2ရက်3ရက်လောက်နေမိမောက်လွှဲပေးတယ်။အဲ့ဒါလေးစုတာ
စုတော်လိုပတ်စံနေရလာတဲ့နေ့ကျရင်အရှင်ရသမီးမဖြစ်အောင်သူရောနောက်မွေးရတဲ့တာသမီးရောအဓိကပါနော်အချိန်မီတဲ့ပေါ့သူ့ကိုလည်းပညာရေးနဲ့ပတ်သက်ပြီးတော့ပြန်ထားလို့ရပါတယ်ရှက်စရာမလိုဘူးသူငရမ်းပဲတက်တယ်ဒဏ်ရမ်းပဲတက်တယ်အဓိကစတက်ဖို့ပဲလို့အဲ့လိုမျိုးတော့ရည်မှန်းချက်တော့ရှိပါတယ်ပတ်စံလေးတွေကတော့ရှားတော့လို့စုနေပါတယ်ဒါဆိုရင်တော့ဘယ်နောက်နေ့ဆိုရင်ပြန်ထားနိုင်အတူတော့ဒီကအဲ့ဒါအရင်လိုလုပ်မှာမရှက်နဲ့တက်ရအခုကတော့တန်းလေးစတက်မှာပေါ့ပြန်ထားအောင်မိမောက်လည်းခေါ်ပြီးတော့ကောင်းမွန်လေးနဲ့ပညာရေးကိုဖြတ်တန်းအောင်ပါ